ยอกบ่พี่จ้ายอกบ่พี่แกคือว่าทีนี้แกโหรู้เนี่ยดรีมพี่ไล่ยอกพี่ มามามาด้วยเหรอโอ้มาโหมาโหโหโหมาแค่ติดท่าเพียงงูยาบีมาช่องนี้ไปเลยช่องนี้เขาช่องนี้จ้ะจ้ะจ้ะมาเข้มเข้มมาสิฮะเอาอุตส่าห์ดูยากอ่ะเลยส่องค้างๆโหลบาโอ้หุบบ่พี่หุบบ่พี่อุตส่าห์ดูยากอ๋อใช่ป่ะใช่ป่ะแหละสิลาบาเลยมั้ย ဒီမောင်ခင်ဗျားတို့ကဒီဟိုစောင့်နေတာပြောတယ်အိမ်လေးကထွက်မလာပဲနဲ့ဘာလို့အိမ်ကြီးကပတ်ထွက်လာလဲ။ဒီအိမ်ကြီးထဲမှာမနေရဲလို့ဒီအိမ်ကြီးကလေတရေချောက်လို့ကျမတို့ဟိုနောက်ဘက်ကအိမ်လေးထဲမှာနေတာပါရှင့်။အာဘာလို့တော့ခေါ်ပြီးပါမယ်။ဟုတ်။ဘာလို့တော့ခေါ်ပြီးပါမယ်။ရရရရရ။ဒါတမီးရင်။โอเค။ကျောင်းဘာလို့တော့ခေါ်လိုက်လीเนาะ။ ညလောကမောင်းလာရဆိုအပင်မနေမှာပေါ့ဟာမပင်မမောက်ဗျာကြည့်ပါလိမ့်ကျွန်တော်ဦးနေဗလာတို့လာမယ်ဆိုတော့ကျွန်တော်တန့်ရှင်းရတော့လုတ်ခိုင်းထားတယ်ဖာနီချာတွေကတော့ရှိနေတိုင်းပဲရပါတယ်စမ်းမလေးတွေနေမှာဆို no problem ပါအမှန်တကယ်ဆိုကျွန်တော်ကအများအဆောင်ထားပြီးတန့်ရှင်းရလုတ်ချင်တာဒါမှမဟုတ်ဒီအိမ်မှာပဲအဆောင်မှမနေရဘူးဟောကျွန်တော်တခုကြားရရှိတယ် ဒီမှာတရေရှိရဆိုဟုတ်ပါဗျာဒီအိမ်ကြီးမှာတရေရှိနေတာနှစ်ပေါင်မနေတော့ဘူးဗျာကျွန်တော်မိမရဲ့အဖွားဆိုရင်သူအဝိလဲနေတော့သူပခုံးမဟုတ်အယိုးစုလက်ချင်းကဖက်ကြလာကြောက်လာပြီးအပြင်းဖြားပါရောလားဗျာအဲ့ဒါတည်တဲ့အထိပဲကျွန်တော်မိမဆိုလည်းဘတော်မှညမအိပ်ဘူးဒီအိမ်ကြီးမှာတိတ်ပြီးစူညံနေအတန်ရှိရဲ့အခုစာချုပ်ကလက်မှတ်ထိုးတော့မှာဆိုတော့ ခင်ဗျားတို့လည်းကြောက်တတ်တယ်ဆိုရင်မဝယ်ပဲနေလို့ရပါတယ်။နို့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 လောက်အောင်ကြောက်ဘူးဝယ်မှာဝယ်မှာဒီအိမ်ကတရေရောဝယ်ပြန်ဝယ်မှာဒါမျိုးလိုချင်နေတာကျွန်တော်တို့ကအင်တန်ကိမီတဲ့အမေရိကန်နိုင်ငံလာတာဆိုတော့လေအဲ့ဒီနိုင်ငံမှာအကုန်ဝယ်လို့ရတယ်ဒါပေမဲ့တရေဝယ်လို့မရဘူးနော်ခင်ဗျ။ ဟိုအဲ့တရေကတကယ်ရှိလို့ရှိရင်အမေရိကန်ကိုခေါ်သွားပြီးတော့လေလူတွေပတ်စံပေးပြီးကြီးလို့ရလုပ်ငန်းတော့လုပ်လို့လုပ်နေတာဟာရှူးတယ်ဂျင်းတွေလုံးမှာခင်ဗျားတို့နိုင်ငံမှာတရေမရှိပါနဲ့ဒီအိမ်ကြီးမှာတရေရှိတာတော့နှစ်ပေါင်းမနေတော့ဘူးဗျာနှစ်ပေါင်းမနေတော့ဘူးဟုတ်တယ်အထူးကြတာတကူကဒီအိမ်ကမိသားစုဝင်တူဦးနေမကောင်းဖြစ်တော့မယ်ဆိုရင်တရေကပေါ်လာတတ်တယ်ဝါးမိုင်းလိုက်လားအဲ့
ကိုတို့ကလေအဲ့တရေပေါ်လာနဲ့ကိုရိုမီတာတို့တခုဖြစ်တော့မဲဆိုတာကိုယူဆရတော့မှာသူကအလန်းလာပေးတာလေဟုတ်တယ်မလားဒါနဲ့ဟာနေတော့ okay ပဲဟာ okay သွားပြီကျေးဇူးတင်ပါတယ်ဗျာအဲ့တော့ကျွန်တော်တို့ဒီဝယ်ပြန်ဝယ်မှာအခုကျွန်တော်စားစုမှာတင်လာထုတ်လိုက်ပါနော်ငွေအားလုံးတော့ခင်ဗျားရဲ့ bank account လေးကိုကျွန်တော်ထည့်ပေးမယ်။နောက်ပတ်ဆိုရင်တော့အားလုံးထုတ်လိုက်ရမယ်။ကြပါရယ်ရပါရယ်။အော်ခင်ဗျားတို့ကျွန်တော်ကစာကြည့်ဗန်းလေးကသွေးခွက်နဲ့မိတ်ဆက်ပေးမယ်။အဲ့ဒီသွေးခွက်ကနာမည်ကြီးလုံးလုံးဒီမျိုးလာတဲ့ဧည့်သည်တွေတောင်မှတကူတကလာကြည့်ကြတာဗျ။ဟာ။ရဲစုံစားရကောင်းပါပြီဗျာ။ဟုတ်ပါနဲ့။ကိုတိုင်းသမီးတို့ခုံခုံခုံပါတယ်ဗျာ။တားတသမီးတို့ရယ်။ဒီမျိုးတားတို့ရယ်Come on, please. Okay, drop. Okay, no do you low second time, mama. Second time, Pinna Messon, a little inner mind is in it. Boss, and I ain't like when you do a walk. Too much, eh? What you know, I'm not sure. I'm a gentleman. How did you do it? Do you, the amateur, that'll be your mammy. Never genius, I did do it. How did you? ဒီအရင်တကယ်မတော်နန်းကလေးအမြိုင်ကဒီနေရာမှာရက်နေတော့သူ့ယောက်ျားကသူ့ကိုတတ်သွားခဲ့တာတကယ်ကြီးဆိုင်းဆက်မောင်ခါလေနောက်ကိုနေ့ကျမှထူးထူးဆန်းဆန်းကိုပြောက်သွားတယ်သူ့လောင်းလည်းပြန်ရှာလို့မရဘလို့မှပြန်ရှာလို့မရဒါပေမဲ့သူ့ရဲ့ဝိညာဉ်ကတော့ဒီအိမ်ကြီးမှာတရေဖြစ်နေအခုတည်းရှိနေလို့ပဲဒါပေမဲ့ဘာဖြစ်အဲ့ခိုင်းမှတော့ရကြည့်လို့မကောင်းပါဘူးအဲ့ဒါယူပတ်ရှင်းလုပ်ပေးကြပါလားကျမမလုပ်ရဘူးဟုတ်တယ်
ဒီသွေးခွက်ကြီးကိုလူတို့ကနီးအမျိုးမျိုးနဲ့ဖယ်ရှားဖို့စူးစမ်းကြတယ်ဒါပေမဲ့သူတို့မလုံနိုင်ကြဘူးဟာဘာလို့မလုံနိုင်အောင်မလဲကျမတို့လေးကိုတရှင်းလုပ်တဲ့ဒေါက်တာအဝိတ္တန်လေးအဲ့ဒါရှာပေးသမီးဟိုရေချိုးခန်းချိချိုးမုံလေးအဲ့ဒီမှုတော့ရှာပါလားဟုတ်ပါပြီ Okay ကဲအားလုံးတွေ့ရနော်ပြောင်းသွားပါပြီတော့အေးသွားတာပဲဒါပဲဗောဒါပဲခင်ဗျားတို့ကတော့ဘယ်လိုလဲဗျာသွားတော့ပဲနေနေချစ်ချစ်တောက်ကူပြီးဥရခိုးတွေရွာနေတဲကြီးမဲကြီးကြည့်တော့မဟုတ်ဘူး။ဟဲ့၊ကန်တင်းနေရလားမသူချင်း။ဟာ။ဟိုဘီတော့ပြောပါလေ။ဟာ။အဲကျွန်တော်ဖိုင်နေတာခိုင်ပါဦး။ဘယ်လိုထိုင်တော့မထိုင်တော့ဘူးကျွန်တော်ပြန်တော့မယ်။ခင်ဗျားတို့ဒီသားစုတော့ဆင်းပါသေးတာ။ဒါပေမဲ့ဟိုကျွန်တော်ပေါ်တာလေမမိတ်နဲ့တော့။ဟုတ်ပါပြီ။ဘိုးဘွားတော့ကျွန်တော်မကြောက်ဘူး။ကျွန်တော်ကြောက်တာ။ဟိုအကောင်ပြေတော့မယ်ပြေတော့မယ်ပြေတော့မယ်အာကျိတ်တမမသိလို့ကျမစီချက်ပဲစီစဉ်ထားပါဗျာ။ရရလေစီချက်လည်းကောင်းတာပဲဟာ။ညောပေးမမလားမသိဘူးအိပ်ပြောင်းချိုးရမယ်။ဟုတ်ပါ။အဲ့လိုကောင်းလိုက်တာရာသီဥတုလည်းကောင်းပြီတော့။ချိုးတယ်ပဲတော့မနိုး။အစ်တမီးအာကော။အော်အာကမနိုးသေးဘူးဒယ်ဒီအိပ်တော့မယ်။အဲ့လိုကောင်းတာတော့မပြောနဲ့တော့တွေ့ရမလား။ဟာအဲ့လိုကောင်းတယ်မလား။ဟုတ်ပါတယ်ရေ။မနေ့ကဘလို့မိုးလင်းသွားမှလားမသိဘူးတော်တော်အဲ့လိုကောင်းလား။ဆရာ။ Yeah.ဆရာညာကတရေချမခံရအောင်လားတရေတရေဟာချောက်ခံရပါဘူးနော်မမျောမမျောချောက်ခံရပါဘူးနော်ဘယ်ကကြီးဘယ်ကကြီးပြန်ပေါ်လာပြီဟင်ဟဲ့တွေ့ခွတ်တယ်ဘယ်နေရလဲအတိရနေရပါပဲဟာတချင်တချင်တော့တချင်ပဲအဲ့ရရဒီမှာဟာမမီအဲ့တော့မင်းရပဲပြောင်းရှင်းထားခဲ့တာအဲ့ဒါအဲ့ဒါတရေလက်ချက်အဲ့ဒါကျမပြောရမလားအဲ့ဒါပြောပါတော့ပြောပြီးသားစကားတွေမလားထပ်ပြောမိနေတာဒါတော့ပြောင်းဖက်ရှင်လားရှမ်းရှင်းလေကျမမစုံရဲဘူးကြောက်ရဲကျမလည်းမလုပ်ရဲဘူးနော်ဟာသမီးနဲ့အာကပဲလုပ်လိုက်တော့မတယ်နုနီမမအဲ့တော့တားတယောက်လေးလုပ်လို့ရပါတယ်ဒါလေးမြန်ဟုတ်ပါကဲကဲကဲခုနစားရစောင်းလားตาเลยซ้ายมาเวลาหลุดတော့เอ้ยตะคู่ไม่ใช่เนาะญาติใหญ่ตะกายลงไปจ้ะกระเด็นบ้าเลยเตชาไปจ้ะเนาะโอเคล่ะซ้ํามั้ยซ้ําThank you.
နော်ဒဲဒီကငါ့ထောက်ဝယ်ထားပေးပြီးတော့နင်းတို့ပဲစီးရင်ကြာဟာမမမအားတာတော်တော်မှဒီစမဲလေးကိုမသိရင်စီးမဲ့လို့မရှိပဲနဲ့တနာစီရလေဟုတ်ဒီမှာဒဲဒီကိုပြန်ဝယ်ခိုင်းမယ်လေအေးဟုတ်တယ်ကွာအဲ့လာကြမှာငါတို့ချမ်းမြေ6ရက်စီးရမယ် good idea very good idea နေလားဟင်ဒီတော့ကကလေးတွေရှိသေးတယ်ချမ်းမြေထွက်ပြီးပြန်မလာတိုင်းဘယ်လိုလုပ်ကြမလဲဟမ်နေအောင်ငါရင်စနေနာထွက်လိုက်အောင်မယ်ကုပန်းနေသွားထားလိုက်အောင်မယ်ပြီးရင်ငါစီးမှာနော်ကြားလားဟုတ်ကဲ့ပါအခုတော့သွားအောင်မယ်မြေမြေပြန်လာကြနော်ပြီးရင်ငါစီးမှာดีๆเลยส่วนเนาะพอดีพอพอดีพอพอดีมาแล้วมาเลยเปียโหตุ๊ดๆขะเหมี่ยวตุ้ยขึ้นนี่ล่ะโหพอดีอยู่กูโหลตุ้ยอ่ะล่ะใส่ไม่กล้าอูเปียมาแล้วออกเลยอ่ะโหใช่ป่ะดาลิโหขะเหมี่ยวด้วยโหดีตันโซเนี่ยนานี้โหลดีสีเบลูอยู่แล้วเท่ไล่ตําจ้าเหรออูตันนี่แหละอารมณ์ดีทําไปโหดิพอดีต้องไล่กงลุษิเนี่ยถัดไปอูมาเนาะတော်စင်းသိင်းကြည့်ကြတယ်ယူပါလို့ရေတော့ပေါ့နော်တော်လို့ရှင်လည်းထပ်ပေးမယ်တော့လေကဲတော့လာကဲအောင်မနေနဲ့နော်ဒီကမှထားကြတယ်လို့ရေတော့လို့ရေတော့တဘောပဲမနော်စာကြည့်စေးကိုတော့လေလေးတပူလေလိုက်ချင်အရင်တက်တာပါမသိလားကျွတ်ယူပါဟာလည်းမြူချင်ဘူးလားပြခင်းလို့ပေးတဲ့ဥစ္စာချေနေတယ်တော့